အသေးကွေးရင်ပျောက်တယ်ဆိုတဲ့စေမိမရှိရင်ဖြစ်တယ်ဆိုတဲ့စေတတိယရင်မျက်ရည်မလဲတဲ့စေကဘာမှာခုထိရှာလို့မတွေ့ဘူးဆိုတာပေချာမရှာလို့ပါအသေးကွေးရင်ပျောက်တယ်ဖျားပေးတော့စေပေါ့သူတို့ကမသိတော့အသေးကွေးရင်ပျောက်တယ်ဆိုတဲ့စေမရှိလို့ပြောနေရှိတယ်ကော်နီကိုပြောရမယ်နော်ဟုတ်တယ်လားဟုတ်တယ်လားအဲ့ဝေကြီးကမတိလို့အတင်နဲ့မတက်ထားလို့အပြီးဒီမှာသူနဲ့သူမတက်စားဘူးတဲ့ရင်သူဒီတစ်ချိန်မထောက်ဘူးဟုတ်တယ်လားကျန်တဲ့သူတွေကပြီးတော့မတင်တဲ့သူကအဲ့ဒါဖီးပဲလေဆိုလို့ကောင်းကျွန်တော်တို့ပြီးဒီမှာဆရာမတွေကဟဲ့လူသေးတယ်ဝဲလူသေးတယ်ဖြစ်တယ်ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှဖျားအစင်ထာဝရကျမ်းမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်းစန္ဒမန္တမြများပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ကဲဒီကနေ့မှာတော့အလုံးစုံဓမ္မချစ်ခင်သူတို့ဇင်များကိုဥစဉ်ဆေးလူဒါနပြုသွားမှာဖြစ်ပါတယ်။လောကမှာကိုယ်မှာဖြစ်တဲ့ယောဂတွေစိတ်မှာဖြစ်တဲ့ယောဂတွေယောဂတွေများစွာရှိပါတယ်။အဲ့ဒီယောဂတွေများစွာထဲကမှစိတ်မှာဖြစ်တဲ့ယောဂတစ်မျိုးအဲ့ဒီယောဂကဘာယောဂလဲဆိုရင်အသေးကွဲတဲ့ယောဂပါပဲအဲ့ဒီအသေးကွဲတဲ့ယောဂကိုပျောက်တဲ့ဆေးဒီကနေ့ဓမ္မဒါနပြုမြဝေပေးမှာဖြစ်ပါတယ်အဲ့တော့အသေးကွဲရင်ပျောက်တဲ့ဆေးအသေးကွဲယောဂဖြစ်တဲ့အခါပျောက်တဲ့ဆေးဆိုတာဒါဘလူလဲဘလူဆေးမျိုးလဲဆိုတာကိုရွှေပါရမီတော်ရဆရာတော်ဘုရားမိတ်ကြာဟောကြားထားတာကိုဦးစင်တို့တက်တွေ나ယူမှတ်သားပြီးတော့ဦးစင်တို့ဓမ္မချစ်ခင်သူတော်စင်တို့တက်တွေ나ယူမှတ်သားပြီးတော့အဲ့ဒီဆေးကိုမိဝဲကြတောက်တုံကြရအောင်အသေးကွင်းရင်ပျောက်တယ်ဆိုတဲ့ဆေးဆိုပြီးတော့တချို့ကလည်းပဲလူကျင်တဲ့သူတွေမရှိဘူးလားမြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တွေကိုသာအထိပ္ပယ်တည်တည်လေးနဲ့လေးလေးနဲ့နဲ့ပွားများနေဆိုရင်အသေးကွဲတာတွေလည်းမပြောက်ဘူးလားပြောက်တယ်တော့ဥစဉ်တို့နဲ့ရင်းနှီးတဲ့ခလေးတွေဆိုလို့ရှိရင်သူတို့အသေးကွဲလို့ဝမ်းနဲ့ကြေကွဲနေတယ်ဆိုရင်ဥစဉ်တို့ကအများတိုင်းပြောတယ်အသေးကွဲအထိမ့်မှတ်နေနဲ့ကုသိုလ်ပြုပါအသေးကွဲအထိမ့်မှတ်အထိမ့်မှတ်ကုသိုလ်ဆိုတာပြုကိုပြုရတယ်မြတ်စွာဘုရားရှင်လည်းတခါအနာတပင်တည်းကြီးသူ့မြေးလေးမြေးအိုးအယုတ်ကလေးခွဲကြသွားတာဟုတ်တော့မှသူ့မြေးလေးကသူ့သားလေးလူယုတ်ကလေးဆိုတော့သူ့သားလေးသေးပါပြီသူ့သမီးလေးသေးပါပြီနဲ့ငိုနေလို့အဲ့ဒါမပူနဲ့မပူနဲ့နောက်ထပ်သားလေးတယောက်မွေးပေးမယ်ဆိုပြီးတော့အဲ့ဒါတခြားအယုတ်အသက်ကလေးတခုပိုကောင်းတဲ့အယုတ်လေးတခုလည်းထပ်ဝယ်ပေးတယ်ပြီးတော့မှသူမိမလေးရဲ့သားလေးသေတော့တဲ့အထိတ်မှန်နေနဲ့လေဖခင်မရှိတဲ့တန်ဃာတွေဆွမ်းကပ်မယ်ဆိုပြီးတော့ဒီအယုတ်ကလေးကြခွဲတဲ့အထိတ်မှန်နေနဲ့ဖခင်မရှိတဲ့တန်ဃာတွေတန်ဃာ900အိမ်ပိတ်ပြီးတော့ဆွမ်းကပ်ခဲ့ဘူးတာပဲအထိတ်မှန်ကုသိုလ်ဆိုတာပြုကိုပြုရတယ်နော်အယုတ်ကလေးကြခွဲတော့လေအယုတ်ခွဲတဲ့အထိတ်မှန်နေနဲ့ဖခင်မရှိတဲ့တန်ဃာတွေဆွမ်းကပ်ရတဲ့အသေးကွဲရင်လည်းပဲအသေးကွဲအထိတ်မှန်နေနဲ့ဖះမှုရှိတဲ့တန်ဃာကြီးအိမ်ပြန်ဆွမ်းကပ်လို့မရဘူးလားအဲ့လိုကတ်တဲ့အလှမျိုးလေးကြားဘူးကျင်လိုက်တာကိုကျော်ထင်းအောင်အသေးကွဲဘူးလားကွဲဘူးပါဦးဗျာအသေးမကွဲဘူးသိရင်လည်းအသေးမကွဲဘူးတဲ့အထိတ်မှန်နေနဲ့ဆွမ်းကပ်ပါမယ်ဗျာအထိတ်မှန်ကုသိုလ်ဆိုတာအင်မတန်ရည်ကြီးတာနော်အောင်မြင်တော့လဲအောင်မြင်တဲ့အထိတ်မှန်လေအကယ်ဒမီရတဲ့ဆိုအကယ်ဒမီအထိတ်မှန်ဆိုပြီးတော့ညသာစာပွဲတွေလုပ်ကြတယ်အခမ်းအနားတွေလုပ်ကြတယ်ကုသိုလ်တွေပြုကြတယ်ဒီလိုရှိကြတယ်လေအဲ့တော့အသေးကွဲတော့လေအသေးကွဲအထိမ်းမှန်နေနဲ့ဒါနပြုရမယ်ဥပုသ်ဆောင်ရမယ်သီလဆောက်တည်ရမယ်ဘုရားကုဏတော်ကြီးဘွားရမယ်မေတ္တာပို့ရမယ်တတိပဌာန်စခန်းကြီးဝင်ရမယ်အဲ့တော့အသေးကွဲတဲ့သူတွေကရောက်လာလို့ရှိရင်အဲ့ဒါပြောပြတယ်အသေးကွဲအထိမ်းမှန်ကုသိုလ်ပြုဖို့ပြီးလို့ရှိရင်ဘိုးဘာမှဝမ်းနေနေဆရာမလို့ဝမ်းကိုထူခံပေါ့ဒါရီရှင်းမြလိုက်ပြီးတော့ကဲဒီလူနဲ့ကိုနဲ့ကိုအရှင်နဲ့မတန်လို့သာဖြစ်တယ်လို့သာသဘောထားလိုက်တော့ကိုနဲ့ကံမမာလို့ပဲလို့ပဲသဘောထားလိုက်ပြီးတော့ဒီထက်အဆတရားမကကောင်းတဲ့သူနဲ့တွေ့လိမ့်မယ်ဘာမှမပူနဲ့ဂုံတော်ဘွားဒီဝတ္တပတိဂါထာရွတ်ရွတ်ပြီးဘာစုမှမတောင်းနဲ့ကိုဝါချီပြီးကိုကိုချက်တော်သူနဲ့သာအမြန်ဆုံးစုံစည်းပြရစီဒီစုတစုတည်းသာတောင်းဆိုပြီးတော့နီလန်ပေးလိုက်ရတာပေါ့ဝေဝေဆာဆာဆိုတော့အများကြီးပေါ့နော်အချိန်ခဲပြီးတော့မပြောတော့ဘူးလာကျင်နာနွေထွေးတော်ရောဘာတော်ရောတော်ပေါင်းများစွာနဲ့ထည့်လိုက်ပေါ့အနည်းချုပ်ကတော့ကိုဝါချီပြီးကိုကိုချက်တော်ပေါ့အဲ့တော့ဆူတောင်းဆိုတော့တချို့တွေကရှင်ပြန်ပြက်လို့အသေးခွဲထိမှဆိုတော့ဘောင်းချာတွေပါယူလာပြသေးတယ်နော်အသေးခွဲထိမှနေနေတပြီတော့ဘယ်ဖះမှာဘာလူခဲ့တယ်ဘယ်ရိတ်သားမှာဘာလူခဲ့တယ်တရားစခန်းကဘယ်နည်းဝင်ခဲ့တယ်
ဆရာကြီးကလာပြီးပြီးတော့အခုအရှင်ပြေတော်ကြီးဖျားအရှင်ပြေပြောတဲ့တိုင်ဒီဝါတိပုတိကတာတနည်းတရားရှိခေါရုပ်ပြီးတော့အဲ့ဒီတဆူပဲတောင်းတဲ့အခုအရင်လူတဲ့အစတရားမကသာပြီးတော့တပြီးတော့ကိုအရန်ချစ်တဲ့တရားနဲ့တွေ့ပြီးဖျားနောက်လာဆိုရင်လက်ထပ်တော့မှာလာပြီးတော့ရောက်တဲ့လူတွေအများကြီးပဲနော်အသေးကိုရင်ကြောက်တဲ့ဆိုတဲ့ဆေးမရှိဘူးလားရှိတယ်နော်ရုပ်ဝတ္ထုနဲ့ဆေးပြားတွေတောက်ဆေးမုံတ
နေတယ်မြတ်စွာဘုရားရှင်ရဲ့ထက်ကပဋ္ဌာစာရီလို့ဆိုရင်တရက်ထဲနဲ့6လောင်းပြန်ပြီးဆုံးမှုနေကြုံခဲ့ရတာလေအဖေလည်းဒီအမေလည်းဒီမောင်တယောက်တည်းလည်းတခုတူရီတော့မောင်လည်းပဲဒီခင်မွန်းတယ်လည်းဒီตาကြီးလည်းဒီตาငယ်လည်းဒီတရက်ထဲနဲ့6လောင်းပြန်ပြီးဆုံးမှုကြုံပြီးတော့သက်သက်ခံအောင်ယူသွားတာလေဒါပေမဲ့မြတ်စွာဘုရားရှင်နဲ့တွေ့မြတ်စွာဘုရားရှင်ကိုဖူးမြော်လိုက်ရတော့အယူပြောင်းမသွားဘူးလားယူရတောင်ပြောက်တယ်ဆိုတော့အသေးကတည်းကတော့အသာလေးပဲကိုကျော်ထောင်လေးတန်းကြီးကြီးပြောရတာနော်အသာလေးပဲလို့သူပြောလို့အဲ့တော့အသေးကွေးရင်ပြောက်တယ်ဆိုတဲ့စီအသေးကွေးတဲ့သူတွေဆိုလို့ရှိရင်အသေးကွေးတဲ့ဆိုတာဒီပုံကိုတယောက်ကိုထပ်တယ်လေးလေးတွေးနေလို့ကိုယ်စိတ်မှာခံစားနေရတာဒါဆိုရင်ဘာမှမခက်ဘူးဘာဝနာတွေဆိုတော့ကအများကြီးရှိတယ်လူပုံကိုတယောက်ယောက်ကိုအကြောင်းပြုပြီးတော့ကိုယ်စိတ်မှာနာကျင်မှုပူလောင်မှုဝိရဏခံစားနေရတယ်ဆိုရင်တခြားပုံကိုတယောက်နဲ့အစားထိုးလိုက်ရုံပဲဒီလူကြောင့်စဉ်းစားနေလို့ဝမ်းနေကြေကွေးရတယ်ပူလောင်ရတယ်ဆိုရင်ဝန်နေကြည်ခွဲဆရာမလို့ပူလောင်ဆရာမလို့တဲ့သူအမျက်ဆုံးကအကောင်းဆုံးကတော့မြတ်စွာဘုရားပဲပေါ့ကုသိုလ်တွေဆိုတာကအမျိုးမျိုးရှိတယ်တချို့ကမတွေးနဲ့မတွေးတဲ့ကုသိုလ်မလုပ်ရဘူးဂုဏ်တော်ပွားတယ်ဆိုတာဒါကတော့တွေးရတဲ့ကုသိုလ်ပဲတရားရောက်ကြောင်တွေးရလို့ကုသိုလ်အကုသိုလ်ဖြစ်တယ်စိတ်ပူလောင်တယ်ဆိုတာအကုသိုလ်ဖြစ်တာပေါ့အဲ့ဒါဆိုလို့ရှိရင်ဘုရားကြောင်တွေးလိုက်ကိုသတိရနေတဲ့သူကိုအာယုံမှာပုံရိပ်ထင်နေတဲ့သူကိုအာယုံမပြုတော့ဘဲနဲ့မြတ်စွာဘုရားကိုအာယုံပြူလိုက်မြတ်စွာဘုရားရှင်အကြီးတခုနအတိတ်ပဲသိဖို့ရလိုတယ်နော်အရဟံအရဟံယွနေယွနေတော့အသေးခွဲတဲ့ယောဂပျောက်ရှင်မှပျောက်မှာအဲ့တော့ကိလေသာကင်းစင်တဲ့မှုသမြတ်စွာဘုရားလောဘကင်းတဲ့မှုသမြတ်စွာဘုရားစသည်ရဲ့ဂုဏ်တော်တွေကိုအတိတ်ပဲသိသိလေးနဲ့သာပွားရင်အသေးခွဲတဲ့အသေးခွဲတာလည်းသိချပါအောင်ပျောက်ပါလေကဲဆရာတော်ဘုရားမိတ်ကြသွားတယ်ဒါအသေးခွဲရင်ပျောက်တဲ့ဆေးဒါတော့များစွာပါပဲပရိစိတ်မလားဂုဏ်တော်ပွားမလားတရားမှတ်မလားပေါ့မေတ္တာပို့မလားပေါ့အဲ့တော့ဆီယမကြီးဒေါခင်လာတင်ပြောတဲ့အတဲကွေယောဂဖြစ်ရင်ပျောက်တဲ့ဆေးဒါလေးလေးဥစဉ်တို့ဘုသူတာဖြင့်နားထောင်ကြည့်ကြရအောင်အတဲကွေပျောက်တဲ့ဆိုတဲ့ဆေးဆိုတဲ့တူတဲ့ကမ္မထမ်းဆိုပြောပါဆိုရင်မေးတော့မှာလေကမ္မထမ်းမှာအတဲကွေနေတယ်ဆိုတဲ့ကဘာစိတ်ဖြစ်လဲအဲမေးတယ်မရဘူးတွေ့လားအာချက်တော့လားပဲဟုတ်ပြီနော်အဲ့ဘောဒေါသဗောအသေးကွေးရင်ပြောက်တယ်ဆိုတဲ့ဆေးကမေတ္တာဗောอืมဟုတ်တယ်လीအော်အေးဟုတ်တယ်မေတ္တာကရုဏာမုဒိတာဥပေက္ခမဟုတ်ဘူးလားအသေးကွေးနေရင်လေတန်းခင်းကိုတွားကြည့်လိုက်စိတ်သက်သာတယ်ဒါကြောင့်ဒေါသဆရာရှိတဲ့သူအယောင်ကတိုင်း၄ပါးနဲ့မေတ္တာကရုဏာမုဒိတာဥပိ္ပခာပေးတာအဲ့ဒါအသေးကွေးရင်ပြောက်တဲ့ဖျားပေးတော့ဆေးပေါ့သူတို့ကမသိတော့အသေးကွေးရင်ပြောက်တယ်ဆိုတော့ဆေးမရှိလို့ပြောနေရှိတယ်ကော်နီကိုပြောရမယ်နော်ဟုတ်တယ်လားဟုတ်တယ်လားအဲ့ဒီဝေကြီးကမသိလို့အတင်နဲ့မတက်ထားလို့အပြီးဒီမှာသူနဲ့သူမတက်ရှာဘူးတက်ရင်သူဒီတစ်ချိန်မထောက်ဘူးဟုတ်တယ်လားကျန်တဲ့သူတွေကဘီးဓမ္မမတင်တဲ့သူကအဲ့ဒါဖီးပဲလေဆိုလို့ကောင်းကျမတို့ဘီးဓမ္မဆရာမတွေကဟဲ့လူသေးတယ်ဝဲလူသေးတယ်ဖြစ်နေတယ်နားလေပြီနော်ရည်လို့ကောင်းနေမှာလားဆက်ပဲအဲ့ဒါပဲဒါကြောင့်ဓမ္မမိတ်ဆွေတို့ကောင်းပြပြတာအဘီးဓမ္မတရားတော်ကတိသွားပြီလေအနာနဲ့ဆေးရရှိ ਉ ရှိတယ်ဓမ္မမိတ်ဆွေသာဘိဓမ္မဆရာမကြီးဒေါခင်လာတင်ပြောပြတဲ့အသေးကွေးရင်ပျောက်တဲ့ဆေးအသေးကွေးရင်ပျောက်တဲ့ဆေးဆိုတာဓမ္မဆေးပါပဲအဲ့တော့ဦးဇင်းတို့ဂါထာလေးတစ်ပုဒ်မှတ်သားပြုတယ်ပေါ့အဲ့ဒါလေးကိုညွှန်ပြပါမယ်ယေကေစီဩတ္တဒလောကေဝိသံတိဝိဝိဒဘဟုဓမ္မောတ္တတမန်နတ္တိဧတံပိဝဋ္ဌဘိခဝောလောကေလူလောက၌ယေကေစီအလုံးစုံကုန်သောဝိဝိဒာထူးထူးပြပြများလကုန်သောဩတ္တဒ96ပေါ်လာရောက်ကပျောက်ဖို့စုဆောင်စေဝါပေါင်းတို့သည်ဘဟုအည်တွက်အားဖြင့်များပြားစွာဝိသံတိထင်ရှားမတွေ့ရှိကြပါကုန်၏လောကမှာ
yoga di miasa sihde yoga di lema. Kuze cawpia anah yoga di cawpu dua siwa di dan miasa tensha siwa de. Tidak bi tu siapa undu dunle. Damota datama tetau ngaya kili tahu yoga nyi i tiyani tudo si di nati. Tongse dapung agung syaka beniamnya masih baji. Siri itu miaba de, tu do lebe tetau ngaya kili da sude. Yoga nyi i de, tiyane tu de si suda. Toka ma, tongse dapung ma, masih bu de. Tetau ngaya kili da. Ate gue de yoga suda, edi tetau ngaya kili da de ma pa de. Dhoda, sungne de dhoda. Majina de dhoda ha, ta ate gue de yoga ba. Adi tetau ngaya kili da. Sude yoga nyi i de si suda tiyane tu de si suda loka ma masih bau de tajau. Bekawa pereda liba cita cita miru tumitin cita cita miru di. Idan dhammo tadhan. Idan dhammo tadhan. Dukha ubi chulu yidu chu iya tu si do gu piwata pyo pyo jida tau tunja gonya tadi. Tau zin mata tabura. Jabi pide katali. Nada ku uzin jangge de lini lauga. Tak uzin ye lumu kunya sami nama tengge de. Ate kue kau de sini pada biro. Tak uzin mimi kugu kau ang teni sude tak kau zin lini tengge lau. Ate kue ye kau de sude si. Mimi si ye pide sude si. Tadi ya ini nyai melade si, kebama, kuti, shalu matui bu sura, pecha mashalu wa. Ada dekwa ini piao de sura si, mimisin pi de sura si, tadi ya ini nyai melade si, kebama, kuti shalu matui bu lu do piao de, tak ke shabi do matui dala mashabene, matui bu piao dala ro, mati bu bo. Ada kuti shalu matui bu sura, pecha mashalu wa. Nyabu daya tadana ji om. Tadana aji au suro phaya ye asoma au ma wo. Mya buddha ye tadana aji au ma. Dhamma si tau lu te kwe da di piao di. Nya yi sa te. Mi me si be teyao te. Nyi yi chan da tua da di. Amnya ji ba ve li. Ta u zin. Dhamma ne anji bo. Ta da li gu. Si bi do tenge pu ba de. Da li gu piang bi do. Anu gu miya wu da pshe ba de. Ero alumno dhamma chikin tudo zimya digani. Uzin selu dhana yulai babi. Uzin bilai de selu dhana di ate kwe yoga yau de se. Asile suyin dhamma se babe. Ate kwe yoga gu piao se de dhamma se. Phaya ye daya se babe. Di se gu tau lu se yin dhage tau yin dhage piao babe. Shwe parami doya siyaro phaya ji. Mijatwadalu, abidama siyama jito kenlatin, piyotwadalu bahwe, hola. Bhaudaya dhamma siyo taulu siyin, ta tegwe de yoga, piyawade tegwe ni de durui, ta uzinye, chanegu jishu ni de durui thema, tegwe de durui siyin, bhaudaya dhamma siyo tau ba, atema kwe devu suyin lebe disigu saunha ba, adegelu, tegwe da ne chonglabi solu siyin, disigu, Tak tahu lu piawa deh, tahu ini piawa deh. Kaya alun alun dhamma cikin duduk semia. Ada gue piawa deh, segu alun tisi nale tapo pau piro, alun kusai napa jama chanda swane. Tadana cugu sada debu debu sanya naja kondo. Tiyati mien mieni bantu wenyau naja kondi. Tadana piu duduk kang tumya lamya, pi naja basi.